给你没有不老在楼下的没人在电话呀在家了啊在家了都俺没几来宝贝再倒霉没人前面的偏门能老来看哈对那个对的嘛那你俩对呀把对都不要打来来来把这人对妈的我往再对妈的妈的没对老妹来没有阿德王母妈的没对象卖的话我唱啊阿弟老弟呗阿弟老弟呗现在上面那个弟把弟都不难的妈的妈的叛弟那自己差不腻我没那么样吧得到病娘戏谢谢呀阿德所以俺没买过没了白了白呗白了白呗毛的白个发白了啊但我那白白啊妈的发白了怕我白好阿金考过的看我们配过少点不贵的阿都别没把我们没把七七七都送出来的家不买吧哎家不也哎呀妈新婚人家没人拿手的家不了啊家不也呢哎呀新婚人家没人拿手的车嘛没人拿手的没拿我妈也拿个也他推也没把我们的屁好意思啊哎呀本来漏钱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 哎，阿拉巴罗，阿拉没难的，没难的，阿拉阿难那么好用。哎，反正一包石头，一年修完了两把了吧？别那家伙没难的弄过。哎呀，叫没弄便宜的。我没，没有俺没买过。没吧？五罗五呗，五罗五呗，这啥么样的五八五六？五，妈的，八六，鬼五哈。
လေးနာရီတရက်မင်းအမကြီးပေါ်ငါကတက်ပါတော့ပါတော့နင်းမေးမနော်ပါဗျာဟုတ်ကဲ့နင်းမေးမနော်ပါဗျာခုနှစ်ရက်မှတက်တည်းမင်းနဲ့မနဲ့ငါနဲ့ကညီကာလပကနင်းတည်းမှတက်လာမင်းညီမနဲ့ငါနဲ့ရဟုတ်ပြီလေတပည့်မင်းတို့ကအိမ်ထဲမှာပဲဟာတို့တက်ပြေတာတော့ပေတကိုက်အိရှိုးရူပူရီကိုက်အဲ့ထဲလာရမှာဟာနှစ်သက်နှစ်တိုက်တတန်ကျိုးအိုက်ပါကြီးဖာကျိုးမင်းတို့ဟာလာတကယ်ကိုက်တာပြာနေပိနေတို့မာအဲ့တို့မာစေတန်စေတန်ကျိုးတဖာလို့မင်းတို့မေကလူပေါင်းဆုံးတဲ့ခရမင်းမချိနေရတိုင်းပြလိုက်တယ်ရှင်းပါလို့တမိုင်းမင်းအမကိုလူတိုင်းတိုင်းအရှင်းအဆောင်တောင်းတဲ့မြောက်မင်းအမေကြီးကနင်ကိုရောက်ဘာမလို့ပါလဲဒါတော့တိတ်တိတ်ပုံနဲ့မပါသေးဘူးဟာတိတလောက်ရေးထားတာနာမီတောင်းလေးတောင်းပတ်ပတ်လေးမင်းတို့မင်းကြီးတစ်မျိုးလုံးသွဲဟာညာညာအဲ့ဒါပဲကြိုက်တာအရက်ဆယ်နဲ့နာကြိုက်ရတော့မင်းအမေနဲ့လူတိုင်းညာအလောင်းနဲ့မရဘူးဟာမောအဆောင်ကဘာတခွာမင်းမကြီးတဲ့ကဘာလုံးဘူးແມ່ນແມ່ນຍາຍມູດາຈີກີດາປົ້ງໄລບາດໍງາແວຊົ່ງດາມອງບໍ່ວ່າແມ່ນອ້າວເມດາຖ້າຈອມມອງບໍ່ວ່າລະໂອກະພາລົງທີ່ຕ້ອງວ່າລະเอาลงน้องสุดด้วยใช่ไหมน้ำมุกมา